ကျွန်တော်ဂျက်ဆန်ဘာမီယံနေပြန်လဲကြိုဆိုပါတယ်ကျွန်တော်ဒီနေ့သွားတဲ့အကြောင်းအရာလေးကိုကျွန်တော်အပြည့်စုံတင်ပြပါမယ်ကျွန်တော်အခုရောက်ရှိနေနေရတော့ဝင်းဆောင်ကန်ကြီးဖြစ်ပါတယ်ဝင်းဆောင်ရဲ့အချက်အလက်တွေကိုကျွန်တော်ပြပြမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့အကြောင်းအရာမှာတော့ကျွန်တော်ဟိုတယ် review ကိုအပြည့်စုံလုပ်ပြပါမယ်ဟိုတယ်ကနေပြီးတော့ကျွန်တော်တို့လှမ်းရိုက်ထားတဲ့မြင်ကွင်းဖြစ်ပါတယ်အခုချိန်ကတော့ကျွန်တော်ရေနည်းနည်းလေးတက်နေတဲ့အချိန်ဖြစ်နေတယ်အခုရောက်နေတဲ့ကန်ကြီးကတော့ကျွန်တော်တို့ငွေဆောင်ကမ်းခြေဖြစ်ပါတယ်ကျွန်တော်ငွေဆောင်ကမ်းခြေရဲ့အလှအပတွေကိုကျွန်တော်တော်တော်များများရိုက်ပြပေးထားပါတယ်အဲ့တော့ live မှာကြည့်ရှုပေးကြဖို့ကျွန်တော်တောင်းဆိုပါရစေကျွန်တော်ပေလေးကိုလည်း subscribe လုပ်လို့ရပါသေးဆိုရင် subscribe လေးလုပ်ပေးထားဖို့ကျွန်တော်တောင်းဆိုပါရစေကျေးဇူးများကြီးတင်ပါတယ်ဒါဆိုရင်စတဲ့ကြည့်လိုက်အောင်အရင်နှစ်တွေတုန်းကတော့ကျွန်တော်တခြားဟိုတယ်တွေမှာတကယ်ပူပါတယ်အဆင်ပြေပါတယ်ဒီနှစ်မှာတော့ကျွန်တော် Ocean Blue Hotel ကိုရွေးချယ်ပြီးတော့တည်ခဲ့ပါတယ်သူရဲ့စာပေတွေနဲ့သူရဲ့ဝန်ဆောင်မှုတွေကိုကျွန်တော်ပြောပြပေးပါမယ်အဲ့တော့လိုက်ပါကြည့်ကြပြပါဦးဒီဝင်းကြီးရတယ်တော်တော်လေးကိုကျေဝန်းပါတယ်ကျွန်တော်တို့ကိုပိုင်ကားနဲ့လာမယ့်လူတွေအတွက်ဆိုလည်းကျွန်တော်တို့ကားထားမယ့်နေရာလေးကြီးအများကြီးရှိပါတယ်ကျွန်တော်တို့ရန်ကုန်ကနေထွက်လာတဲ့အချိန်ကကျွန်တော်တို့6နာရီပါဒီကိုကျွန်တော်တို့ကားပိတ်တာနဲ့ပါနေဆိုရင်တနာရီဝင်းကျွန်တော်မှရောက်တယ်အဲ့တော့ကျွန်တော်တို့ check in ဝင်ခင်းကျွန်တော်တို့လိုအပ်တာလေးလုပ်ပြီးတော့ကျွန်တော်ခဏလေးဒီနေ့လေးပတ်ရိုက်ပြပေးပါမယ်ကျွန်တော်တို့ဟိုတယ်ရဲ့ကောင်တာရှိမှာကျွန်တော်တို့ဒီလိုနေရာမျိုးလေးရှိရယ်သူကကျုံးပုံစံလေးနေလုပ်ပေးထားတယ်ပြီးတော့တပုံလေးပါရိုက်လို့လည်းလှတယ်ပြီးတော့မျက်စိပရာသာလည်းကျွန်တော်လေးကိုအစီပြေတယ်အခုကျွန်တော်တို့ Ocean Blue Hotel ရောက်ပါတော့ဒီရှိရနေရာလေးကတော့ကျွန်တော်ဟိုတယ်ရေကူးကန်မှာသူကတော့ခလီကူးတဲ့ကန်လေးတစ်ခုလည်းထားပြီးထားတယ်ဆိုတော့တော်တော်လေးအဆင်ပြေတယ်ပြီးတော့လူကြီးကူးမယ်ဆိုလည်းကျွန်တော်တို့ရေရလည်းအရင်တိတ်ပြီးတော့နှစ်တာမဟုတ်တဲ့အတွက်အဆင်ပြေပါတယ်စိတ်ဖြစ်ပါတယ်ဒါကတော့သူတို့ရဲ့ reservation မှာရှိရဲသူတို့ရဲ့အပြင်အဆင်လေးတွေပါဒါကတော့ကျွန်တော် check in ဝင်ကျွန်တော်ဒီ bay ပတ်ဝန်းကျင်ကိုကျွန်တော်ရိုက်ပြပေးထားတာဖြစ်ပါတယ်တပုံလေးရိုက်မယ်ဆိုလည်းဒီနားလေးရှိသေးတယ်မှာရိုက်ကြတာတော်တော်လေးလှပါတယ်အမှတ်တရလေးဖန်တီးလို့ရပါတယ်ကျွန်တော်တို့ဒီဘက်ရှေ့ကိုဆက်သွားမယ်ဆိုတော့ကျွန်တော်ဘားကောင်တာရှိတယ်အဲ့ဒီမှာကျွန်တော်တို့လိုချင်တဲ့အယ်ကိုဟောနဲ့ပတ်သက်တဲ့ဟာတွေကျွန်တော်ဒီမှာမှားလို့ရတယ်ပြီးတော့ကျွန်တော်တို့မနက်စာရီညစာရီစားမယ်ဆိုတော့အဲ့ဘက်ချမ်းမှာကျွန်တော်သွားစားရတာဖြစ်ပါတယ်သူကတော့ဘူဘေးကျွေးပါတယ်ဘူဘေးစားတော့ဒီလေကျွန်တော်လေးကိုစားရတာအဆင်ပြေပါတယ်အဲ့ဒါကိုနောက်ထပ်ပိုင်းမှာကျွန်တော်ထည့်ပြီးတော့ပြပြပေးပါမယ်အခုမှကျွန်တော်စားရောက်တာဆိုတော့ကျွန်တော်တို့ချက်အဝင်မုတ်တကူကျွန်တော်တို့လုံနေလို့ရှိပါသေးတယ်ပြီးတော့ကျွန်တော်တို့ဒဲမဲ့ခန်းကိုသွားမယ်ကိုကတော့ကျွန်တော်တို့သွားနေတာကျွန်တော်တက်ခုမဲ့နေရာကိုကျွန်တော်သွားနေရဖြစ်ပါတယ်ပြီးတော့ကျွန်တော်တို့နေတဲ့နေရာကဂါဒန်ဗျူးနေရာမှာပါပြီးဒါပေမဲ့လည်းကျွန်တော်တို့ပင်လယ်ကမ်းခြေကိုလှမ်းပြီးတော့မြင်နေရပါတယ်အဲအကြောင်းအဆင်ပြေပါတယ်လက်ရှိကျွန်တော်တို့ဟိုတယ်တက်ခုတဲ့ကားကတော့ကျွန်တော်တို့တညကို9000ခွဲပေးရပါတယ်2ယောက်ခန့်မှာကျွန်တော်တို့က3000တည်းမှာဖြစ်တဲ့အတွက်ကျွန်တော် extra bed တစ်ခုထပ်ထိုးပါတယ်အဲအကြောင်းမို့ကျွန်တော် 2000 ခွဲထပ်မံပေးရပါတယ်ဈေးနှုန်းကတော့ကျွန်တော်အချင်းကြီးအပြောင်းလဲရှိနေတယ်မို့လို့ Ocean Blue ရဲ့ပေမှာတွားရောက်ဆုံဆန်းလိုက်ပါဟိုတယ်အခန်းတိုင်းရဲ့တန်းစီမှာကျွန်တော်တို့ဒီလိုမျိုးနေရာအခြေကြီးတွေရှိပါတယ်မိသားစုများတယ်ဆိုရင်ဒီမှာကျွန်တော်တို့ထမင်းမှာစားလို့ရပါတယ်အခုကျွန်တော်တို့တဲခုမနေရာကိုရောက်ပါပြီအခန်းကအရင်ကြီးလည်းမသေးဘူးကျွန်တော်တို့နှစ်ယောက်နေမယ်သုံးယောက်နေမယ်ဆိုလည်းတော်တော်လေးကိုအဆင်ပြေတယ်အောက်ကကြွေပြားကြီးကလည်းကျွန်တော်ကြံကြံလေးပြုတ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ရေစုံနဲ့ဝင်လာမယ်ဆိုလည်းလူထွက်အနေနဲ့ဖြစ်နိုင်ပါဘူးအခုကတော့ကျွန်တော်တို့အခန်းနေပြီးလှမ်းမြင်ရတယ်ကျွန်တော်တို့ဂါဒန်ဗျူးပါကျွန်တော်တို့ဒီဘက်ချမ်းကိုကျွန်တော်ပြပေးမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီရဲ့ပင်လယ်ကမ်းခြေကိုကျွန်တော်လှမ်းမြင်ရပါတယ်ပင်လယ်ကမ်းခြေရဲ့ကျွန်တော်အစားတွေကိုလည်းဒီကနေပြီးတော့ထိုင်ပြီးတော့ကြည့်လို့ရပါတယ်။ညဘက်တွေပါရင်ဆိုရင်ကျွန်တော်တို့အစားတောက်တွေကိုကျွန်တော်ကမ်းခြေမှာပဲစားခြင်းနဲ့ဆိုလဲသူတို့စီစဉ်ပေးထားတာကိုကျွန်တော်တွေ့ရပါတယ်။ပြီးတော့ကမ်းခြေကိုညဘက်လမ်းလျှောက်ခြင်းတဲ့လူတွေရှိတယ်ဆိုလဲသွားလျှောက်လို့ရပါတယ်။သူတို့ security ရှိတယ်သူတို့ကအမြဲတမ်းစောင့်ကြည့်နေရဖြစ်တဲ့အတွက်ကိုယ်တော်အနေနဲ့ကင်ပါတယ်။အခုကျွန်တော်တို့ဒီညထိုင်နေနေရပြီပါလား။ခဏဖျက်ရည်ကျွန်တော်တို့ဟိုတယ်ရဲ့အရှိရနေရာလေးပါအရှိရဖြူလို့ကိုအများကြီးချက်ပါကြည့်တတ်မယ်ကျွန်တော်တဲ့တဲ့အခန်းကနေပြီးတော့ကျွန်တော်တောက်လျှောက်လာမယ်ဆိုရင်ကျွန်တော်တို့ဒီကမ်းခြေရအလှလေးကိုကျွန်တော်ဒီနားနေကြည့်လို့ရပါတယ်အဲ့ဒါကိုကျွန်တော်လမ်းလျှောက်ပြီးတော့တစ်ချက်ရိုက်ပြပေးထားတာဖြစ်ပါတယ်ဟိုတယ်မှာကျွန်တော်တို့ဘူဖေးကျွေးတယ်သူ့ရဲ့အစားအသောက်တွေအရသာလေးကျွန်တော်တို့အဆင်ပြေတယ်စားရလေးကောင်းတယ်ညပိုင်းမှာလည်းကျွန်တော်တို့ကဒီဟိုတယ်ကမီနူတွေကိုမှာပြီးတော့စားသောက်ဖြစ်ပါသေးတယ်အဲ့ဒီအကြောင်းကိုကျွန်တော်နောက်ပိုင်းမှာရိုက်ပြပေးထားပါတယ်အခုကကျွန်တော်တို့ရေကျတဲ့အချိန်ဖြစ်နေတယ်ပုံမှန်ဆိုရင်ကျွန်တော်တို့ရေတက်တယ်ဆိုရင်ကျွန်တော်ဒီအရှိတ်ကြောက်ဆောင်နေမြုပ်သွားတယ်ပ
ပြီးတော့လှိုင်းစီးရတယ်တော်တော်လေးကိုကောင်းတယ်ကျွန်တော်တို့လှိုင်းစီးခဲ့ပါသေးတယ်တကယ်လို့ဒီရောက်တဲ့ဆိုရင်လှိုင်းကိုဖြစ်မနေသွားစီပါကျွန်တော်တို့ဒီဟိုတယ်မှာပဲသူတို့ဝန်ဆောင်မှုပေးတာရှိပါတယ်အဲ့မှာဘောရီပိုင်ငါးပြီးတော့ကျွန်တော်သွားစီးလို့ရပါတယ်ကျွန်တော်တို့ဟိုတယ်ဝင်းထဲကကျွန်တော် view လေးတွေကိုတစ်ချက်ပြပြီးသွားပြီဆိုတော့ကျွန်တော်တခြားအပြင်ဘက်ကနေရာလေးတွေကိုလည်းကျွန်တော် view လေးတွေကိုလည်းချက်လိုက်ရိုက်ပြပေးပါဦးမယ်အကြတော့ကလေးကူးတဲ့ကံတွေပါထားပြထားတော့အဆင်ပြေတယ်ကလေးငယ်လေးပြီးတော့လူငယ်လေးတွေကျွန်တော်တို့ကူးချင်တယ်ဆိုရင်အဲ့ဘက်မှာကူးလို့ရတယ်လူကြီးကတော့ဒီဘက်မှာကူးတော့သူကအရင်လက်မနေဘူးကျွန်တော်ကြည့်ရတဲ့လောက်၄ပေ၄ပေပဲအဲ့လောက်ပုံစံမျိုးပဲဆိုတော့အရင်နဲ့လည်းလွတ်တာဖြစ်တဲ့အတွက်မကူးတတ်ဘူးဆိုတော့ကျွန်တော်ရေးစိန်နေလို့ရတယ်အဆင်ပြေတယ်ဒီဘက်အရှိရအခန်းကြီးကကျွန်တော်စီးပြူးခန်းလေးပေါ့ကျွန်တော်လုံချင်းပုံစံမျိုးလေးတွေအခန်းလေးအရင်ကျယ်တယ်စင်းနောရဘလောက်ရှိလဲဆိုတော့ကျွန်တော်သိချာမသိဘူးအဲ့ဒါကိုကျွန်တော်စုံစမ်းကြည့်နေဆိုရင်တော့ Facebook page က Ocean Blue Hotel မှာသွားပြီးတော့ရစုံစမ်းကြည့်ပါဟိုတယ်ကလည်းတော်တော်လေးကိုကျယ်တယ်ပြီးတော့စိတ်စိတ်ဆူဆူနေရာလေးတွေလည်းများတယ်ပြီးတော့အုံပင်တွေလည်းဒီထဲထဲမှာဆိုလည်းအများကြီးရှိတယ်ပြီးတော့တပုံရိုက်လို့ကောင်းတဲ့နေရာလေးတွေရှိရောအဲ့တော့တပုံရိုက်ချင်တဲ့ဝန္ဒနာရှင်တွေရှိတယ်ဆိုရင်ဒီမှာတက်ခုပြီးတော့ဒါတဲပြီးတော့လာရိုက်လို့ရပါတယ်ဒီကနေပြီးတော့ကျွန်တော်လမ်းလျှောက်ပြီးတော့ကျွန်တော်ဟိုတယ်ရှိရာပင်လယ်ကမ်းခြေကိုသွားရောက်ကြည့်ရှုမယ်။လိုက်ပါကြည့်ကြပါဦး။အခုချိန်ကကျွန်တော်ရေပြန်တက်နေတယ်။အဲအကြောင်းမို့ကျွန်တော်ဒီရှိရာပင်လယ်ကကျွန်တော်ဒီဘက်ရှိကိုနည်းနည်းလေးရောက်နေတယ်။နှုတ်မဆင်ကျွန်တော်တော်တော်လေးကိုကြွားတယ်။ဟိုတယ်ကနေလမ်းမြင်ရတဲ့အကြောင်းအရာလေးတွေနဲ့ဟိုတယ်ထဲမှာဘာလေးရှိတယ်ဘယ်လိုဝန်ဆောင်မှုလေးရှိတယ်ဘယ်လိုမျိုးလေးရတော့ဘယ်လိုမျိုးလေးကောင်းတယ်ဆိုတဲ့အချက်လေးတွေကိုကျွန်တော်တယောက်တည်းအမြင်နဲ့ကျွန်တော်ပြောပြပေးထားတာဖြစ်ပါတယ်နေဝင်ချင်းဒီဆိုရင်ကျွန်တော်တို့တပ်ပုံရိုက်ကတာတော်တော်လေးကိုလှတယ်ကျွန်တော်ရိုက်ထားတဲ့ပုံလေးချက်ကျွန်တော်ကြွားပါဦးမယ်ကြည့်ပေးကြပါငွေဆောင်ကမ်းခြေကိုအပန်းဖြေလာရင်လည်းအမှတ်တရကောင်းလေးတွေလည်းကျွန်တော်တို့ဖန်တီးလို့ရပါတယ်ဒါကကျွန်တော်ဟိုတယ်မျက်နှာစာနေပြီးတော့ကျွန်တော်လှမ်းရိုက်ထားတဲ့ညီဝင်ဖြစ်ပါတယ်ဟိုတယ်ရနေပြီးတော့လှမ်းမြင်ရတဲ့ကျွန်တော်တို့ sunset view ကိုတော့ကျွန်တော်နောက်ထပ်အပိုင်းတစ်ပိုင်းတုပ်ပြီးတော့ပဲကျွန်တော်တင်ပြပါတော့မယ်ဗီဒီယိုကအရင်ရှိနေလို့ပါခုရိုက်ထားတဲ့ဗီဒီယိုကကျွန်တော်တို့ရေကြွားတဲ့အချိန်ပေါ့ဗျာညနေခင်းကျွန်တော်တို့နေဝင်တော့မယ့်အချိန်ကိုကျွန်တော်လှမ်းရိုက်ပြထားတာပါတော်တော်လေးကိုလှတယ်ကြည့်ရတာနေဝင်တဲ့အချိန်ကိုဘောမှာတစ်ခါမှမကြည့်ဘူးဒီခါပဲကျွန်တော်ကြည့်ခဲ့ဘူးလေအဲ့ဒီနေဝင်ချိန်လေးကိုကျွန်တော်နောက်ထပ်ပိုင်းမှာကျွန်တော်ရိုက်ပြပေးမယ်ကျွန်တော်အားနေတဲ့အချိန်လေးမှာကျွန်တော် Ocean Blue Hotel ရဲ့ကျွန်တော်အပေါ်ဆုံးတက်ကိုတက်ပြီးတော့ကျွန်တော်ရိုက်ထားတဲ့ဗီဒီယိုလေးဖြစ်ပါတယ် view လေးလည်းကြည်နေတဲ့အပန်းဖြေနေတဲ့ပေါ့ဗျာဟိုအပေါ်ဆုံးကနေတက်ပြီးတော့ကျွန်တော် view ကတော်တော်လှနေရတယ်မရိုက်ပဲမနေနိုင်တဲ့ဒီတိုင်းလေးကျွန်တော်ရိုက်လိုက်တယ်ကျွန်တော်လည်းပအောင်အမှတ်တရလေးဒါကျွန်တော်တို့ Ocean Blue ရဲ့ညဘက်ပါ Ocean Blue ရဲ့နေရာလေးမှာပါအခုကတော့ကျွန်တော်ညဘက်အချိန်ရောက်သွားပြီဆိုတော့ကျွန်တော်ထမင်းမှစားမယ်အဲ့ဒါကြောင့်မို့ကျွန်တော်ထမင်းမှမစားခင်ညဘက်ကျွန်တော် view လေးတွေကိုချက်ရိုက်ပြပေးထားတာဖြစ်ပါတယ်ကျွန်တော်ထမင်းစားဆောင်မှာထမင်းမစားခြင်းပဲနဲ့ကျွန်တော်ကန်းစင်နာမှာပဲစားခြင်းနဲ့ဆိုလဲကျွန်တော်တို့ reception ကိုကျွန်တော်လှမ်းမှာပြီးတော့ကျွန်တော်တို့အကူအညီတောင်းပြီးတော့ကျွန်တော်ဒီမှာစီစဉ်ခိုင်းလို့လည်းရပါတယ်တချို့လဲကျွန်တော်ကန်းကြီးဘက်မှာထမင်းထွက်စားနေတဲ့လူတွေရှိပါတယ်ကျွန်တော်ကတော့ကန်းကြီးဘက်မှာကျွန်တော်ထိုင်ပြီးတော့ပဲအပန်းပဲဖြည့်ခြင်းနဲ့အားကြောင့်မို့ကျွန်တော်ဒီစားဆောင်မှာပဲကျွန်တော်ထမင်းလာစားလိုက်ပါတယ်ဒါကတော့ကျွန်တော်ညဘက်မှာကျွန်တော်မြင်နေရတဲ့ Ocean Blue Hotel ညဘက်မြင်ကွင်းလေးဖြစ်ပါတယ်ကျွန်တော်ရဲ့မှတ်တမ်းအားလုံးဟာကျွန်တော်ဖုန်းတစ်လုံးနဲ့ပဲသုံးပြီးတော့ကျွန်တော်လုပ်ထားတာဖြစ်ပါတယ်ကျွန်တော်ဘာအက်ဒစ်မှမလုပ်ထားပါဘူး natural အတိုင်းကျွန်တော်ပြပြပြီးတော့
ကျွန်တော်ရဲ့တဦးတယောက်တည်းအမြင်နဲ့ကျွန်တော်ပြပြပေးထားတာဖြစ်ပါတယ်။ဟိုတယ်ကြီးရွေးရခတ်နေတယ်ဆိုရင်ကျွန်တော် Ocean Blue ကိုမှလာရောက်တဲခုကြည့်လိုက်ပါ။သူကရွာဘက်နဲ့လည်းမလှမ်းမကမ်းနေရာမှာရှိတဲ့အတွက်သွားလာရတာလည်းတော်တော်လေးအဆင်ပြေတယ်။ဒါလေးကတော့ကျွန်တော်တို့ဟိုတယ်မှာစားတောက်ခဲ့တဲ့အစားအသောက်လေးဖြစ်ပါတယ်။အစားအသောက်လေးရတယ်အရသာလေးရှိတယ်။ဈေးလေးမကြီးတာဖြစ်တဲ့အတွက်တော်တော်လေးအဆင်ပြေတယ်။ဟိုတယ်တိုင်းမှာတော့ကျွန်တော်ကောင်းတဲ့အချက်ရှိသလိုမကောင်းတဲ့အချက်လေးလည်းရှိပါတယ်။ဒါပေမဲ့လက်ရှိကျွန်တော်ဒီမှာတဲခဲ့တာကတော့တော်တော်လေးအဆင်ပြေတယ်။သူတို့ပေးတဲ့ဝန်ဆောင်မှုတွေကိုလည်းစိတ်ကြိုက်ကျင့်နေမိတယ်။တခုအဆင်ပြေတာရှိလို့ကျွန်တော်တို့ပြောဆိုတဲ့အခါမှာလည်းညှိနှိုင်းဆွေးနွေးပြီးတော့အဆင်ပြေအောင်ပြန်လည်လုပ်ပေးရသည်ရှိတဲ့အတွက်ဝန်ဆောင်မှုကိုကျွန်တော်ကောင်းတယ်လို့ပြောချင်ပါတယ်။ကျွန်တော်ကတော့အမှတ်တရမှာ